ဒီလိုကြာတာမှာဟာဘုရားဘုသူဘုသူလူကြာတာမှာဟာလူကြာတာမရှိဘူးသူဟာမူရမှာပါအခုလူနဲ့ဒီကကြောက်နေလို့ရေရောမှာ
ma da con cangheri ma ti devi essere anche milioni là per un giorno lei già era tu mi vai a ero mi non ricordare tu tu guarda ma chi ne era con Maria ci vede e lì con Maria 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 ตัวนี้ว่าไอ้ยุคนี้ก็ได้ตัวนี้อ่ะตัวนี้ได้ปุญญาณีวาริโยอย่าเอาช้าล่ะเอาก็มานี่เบี้ยวก็เบี้ยวจ้องตัวล่ะเนี่ยเอ้มีบาริก็ดูตาเราดูตาเราไอ้ไม่รู้ไม่ขึ้นเนี่ยนี่ก็ได้ตัวนี้ว่าไอ้ทุกข์ทุกข์นะไอ้ว่าไอ้ทุกข์ก็มีว่าไอ้ว่าก็มีว่าได้ตีได้อ่ะไม่รู้ไม่รู้เนี่ยไม่รู้ไม่รู้เนี่ยชวนเราไม่รู้อะไรเลย ကျေးဇူးတော်ရှင်ဘုရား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 ရ
Tu hari tu, nampak ni yo ha, ni yo cuma pasal kau ni tu, tu baru dia awal tu dia, tu baru dia ada dia, kau ni dia teman dah sen, tu baru dekat awal ni, tu baru dah kita lucu, tu baru dia tu baru dia, tu semua pasal kau ni dia tu baru dia tu baru bani tanggul tu, tu baru dia yang tu, tu baru kau ni cuma tu, tu, ada dua orang dah yang eh. ที่เราคนเดียวเราคิดว่าสิ่งนี้ที่เราได้วิธีตัวมาเนี่ยต้องเจอว่าไงเนาะเนี่ยอยู่ที่ไหนได้เราไปจองตอนนั้นเป็นคนที่จองนะเดียวเนี่ยเดียวไม่คุยกันไม่คุยกันอย่างนี้เลยเนี่ยเสียสงายเราต้องเจอตัวเลยไอ้พวกเนี่ยต้องไอ้พวกเนี่ยเดียวไอ้พวกเนี่ยได้ดีกว่าถ้าว่าเราคนเราตุรกีจะอยู่เนี่ยเนาะเนี่ยคือว่า ที่ใจเย็นโดนโยนเนาะโดนโยนเนาะที่ใจเย็นโดนโยนที่ใจเย็นเนาะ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 ที
အဲ့ဒီပုဂ္ဂိုလ်ရဲ့အယုဘမနာအသက်တိုင်းကြီးနော်ဒီမောဒီမသာဝတိနတ်ဒီအကြီးအယုဘမအယုဘမနာရအသက်တိုင်းကြီးဤရတဲ့ဤရတာဝိပဿနာကိုဘုရားအသက်တိုင်းကြီးဆိုတာသက်တမ်းပဲအသက်တိုင်းကြီးဆိုတာသက်တမ်းပဲဝိပဿနာကိုသိကူးမှာဒါနာမလို့ဝိပဿနာဆိုတာနောက်ကိုဆက်ဆက်ပြရခဲ့တာ တော့အဲ့ဒါဒီဘုံနဲ့ဘုရားနာထားတယ်နော်ဒီဘုံနဲ့နာထားတယ်အဲ့ဒါအဲ့ဒီဝိမာနအသက်အတိုင်းဆိုတာသက်တမ်းကိုပြတာအသက်အတိုင်းကြီးဆိုတာသက်တမ်းကိုပြတာသက်တမ်းဟာအမြဲမသားလို့မရဘူးအမြဲမသားလို့မရဘူးအမြဲမသားလို့မရဘူးအဲ့တော့မမြဲဘူးလို့ပြောတာနော်အဲဒီတော့ရောမမြဲဘူးသားရဲ့သက်တမ်းလည်းမမြဲဘူးကိုရော เนาะอกุโลจีโลเงยอาจารย์ขันอกุโลเล่ยเนาะอย่าเลยจะโตบาละกะมณีกะมีเยเงยจะละคนนี้แหละลูกอีเป็ดลูกคนนี้แหละเนาะอกุโลว่ามันไม่จีโลเออจีจีละสิเออจีจีอยู่ได้จะอาจารย์ว่าบรออายุกะอกุโล အန္တရာကတကလုံးနဲ့နေတယ်နော်။ဒါကြတယ်နော်။အဲ့ဒါ။ဒိဋ္ဌာရိယသက်တမ်းလည်းမမြဲဘူး။အဲ့ဒါ။ဒိဋ္ဌာရိယသက်တမ်းလည်းမမြဲဘူး။သူရိကအန္တရိယသက်တမ်းလည်းမမြဲဘူး။သူလူသက်တမ်းလည်းမမြဲဘူး။ဝိနိပါတိကအတူတူရိယဝိနိပါတိကအတူတူဆိုတာသူတို့ကအတူပါတဲ့ဘုံကနတ်သိနှဘုံ။နတ်သိနှမွားလေး။ ဒီလိုလားဥပ္ပံကိုပြိပါတာကတတိနာကနာဆိုတဲ့ပုံမှာပါတယ်။ဘုမသီတံနဲ့ကြောင့်ဝိပါတိပါတိရတာဆိုတာ။
သူတို့ရဲ့တက်တန်းနဲ့မငယ်ဘူးသာနာလာခဲ့သာနုသာတုမာရာဝိကဏ္ဏအနာဒီဝနာဒီဝါဒီပိဉ္စဝဉ္စသရဏီအာဟုပမာနာသတုသတုမာရေဘုံသာဓာတုရဲ့တက်တန်းဟာသတုမာရေဓာတုရဲ့အရေးတရားရဲ့နှိပ်ပေါင်းမလောက်တော့ဗျာအာယာလုဒ္ဒကရဏာယဒုတိဝုဒ္ဒတသာသပမာနာဟောတိလူအရေးတရားပြဘလောက်လဲဗျာနှိပ်ပေါင်းကိုတတ်လို့လားသမအဲ့ကိုပြင်လာရကိုတောင်းလို့ကြားတယ်ကိုတောင်းတဲ့ကိုတောင်းကိုဆိုတော့ကိုတော့ကွာသွားတယ်လက်လက်ကွာတယ်မဟုတ်ဘူးနော်ဤဘိန်းဆိုင်ထားမှာပေါ့ဒီပေါင်းကိုတောင်းမလေးရလေးရဲကကနားပြက်ခဲ့တာနော်ကနားပြက်ခဲ့တာကိုတောင်းကို900နဲ့စားတဲ့ခါကျတော့နော်ကိုတောင်း900နဲ့စားတော့900မှာ3ညလုံးနောက်က3ညလုံးပါတာကိုသူထုတ်လိုက်ကိုယ်တန်းကလည်းနောက်ဆုံးကဆိုရင်လည်းထုတ်နေရထုတ်လိုက်တဲ့အခါကျကိုယ်တန်းကဘာဖြစ်သွားလို့ကိုယ်တောင်းဖြစ်သွားကိုယ်တောင်းဖြစ်မသွားဘူးလား900လည်း9ပဲဖြစ်သွားတာဟုတ်လားအဲဒီကိုယ်တောင်းကို9နဲ့စားရင်9တလီ5ဒီမကျုံဘူးလားတခါတုံးကြကြတော့40 9တလီ40ဆိုတော့ဟောအကောင်းရှိတော်မရဘူးလားအေးဆိုလိုတာကကိုယ်တန်းကို900နဲ့စားရင်10,000ရတယ်ဘုရောလူရင်းကဒါပဲနော်အဲ့တော့သတိမာတဲ့နတ်ကြီးကတစ်နှစ်စီလူပြည်ကြတော့လူရဲ့အရေးပဲနေကြတော့ဘယ်လောက်ဖြစ်တော့10,000ဟုတ်လားသတိမာတဲ့နတ်ကြီးကတစ်နှစ်စီလူကြီးကအရေးတွက်နေဆိုတော့လူအရေးတွက်နေဆိုဘယ်လောက်တော့10,80010,800တနည်းနော်တနည်းက10,800တနည်းမှာ12လရှိတယ်12လမှာတလရေပေါင်းဘယ်လောက်ရှိရလဲ30 30ဆိုတော့360မနေဘူးလားဟမ်ဟုတ်လားအဲတော့က10,800ကို360နဲ့စားရင်နော်360မှာလဲအဲနောက်ဆုံးက300ဖျက်လိုက်180မှာလဲနောက်ဆုံး300ဖျက်လိုက်180က1800ဖြစ်မှသွားဘူးလားဟိုကဟိုကလည်း36ဖြစ်သွားဘူးလားနော်36ဖြစ်သွားတဲ့ခါကျတော့1800ကို36နဲ့စားကြည့်ရဲ့ဦးဇင်းတို့တော့ရတော့နော်1800ဆိုတော့ဟောလာဒီက36မလို့ဟောတော့ဒီနေ့ရှိချာ78မစားတော့တဲ့ကာ30ချာ180 180ကို36နဲ့စားတော့56လီ30 53လီ15ဟုတ်ကဲ့လား180မဟုတ်ဘူးလား180ဟောပြတ်သွားပြီနောက်ကသုံးညတစ်လုံးကြံတယ်မဟုတ်လားအေးသုံးညတစ်လုံးကြံတော့ဟိုကဒီရုပ်ပါတော့ရတတ်မှာသူများတို့ထိုးလိုက်ရမှာကုန်ကထိုးလိုက်တော့ဘယ်လောက်တော့50လို့လား50ဒါကနော်ဒါပြီးတော့တို့သတုမာရီနတ်ကြီးကတရက်ပြီးလူကြီးကနေပေါင်းဘယ်လောက်တော့50ဟုတ်ကလားဟုတ်ကလားသတုမာရီနတ်ကြီးကတရက်ပြီးလူကြီးကနေပေါင်း50နဲ့ညီရတယ်သူတို့ကြတော့တရက်ရှိဒီရေဒီရေကြတော့ဒီပေါင်း50ကြည့်နေပြီ။ကျော်ဒီပေါင်း50ကြည့်နေပြီ။အဲ့ဒါပါဠိတော်လည်းတည့်ရဲ့ကြည့်တယ်ဗျ။နော်။အဲ့ဒါသတိမာရီတည့်ရဲ့ဒီသူလူရေပြည့်နေကြတော့သူတို့နတ်ရေပြည့်နေတော့တည့်ရဲ့ဘောပဲသူတို့ကအထက်ပြင်းတော့ဟုတ်လားတို့လည်းနဲ့ဒီမူမူလို့ပြောပါပဲ။ဟုတ်လား။ဒီသာကြီးညတာရှိတာဘောတတိယပြည့်ကြတော့ဟောနော်အဲ့ဒါသူတို့ကတည့်ရဲ့တတိယတို့ကဒီပေါင်း50ကြည့်တယ်လို့ဒီလောက်မမီးလည်းမတ်ကိုကြောပြီးသေးကြောသတ္တသတ္တုဏံတာဝတိဒါနံဟုတ်လားတာဝတိဒါနံတာဝတိဒါနတ်တို့ဤအယုပမာနအတဲအဲစီစီသတ္တထုသတုပါရင်နတ်တဲ့ထက်ဘာလို့သတ္တုဏံဒေတာတဲ့ဤဟောရီယာမဒီယာဤသတ္တသတ္တုဏံတာဝတိဒါနံသတ္တသတ္တုဏံယာမနံသာသနာ့သတ္တသတ္တုဏံဗရဏိဝိဇဝဇဝတိနံဒီပေါ်ယာဒီဟာတွေကိုဘုမာပြန်တဲ့အခါမှာဒီလိုတို့တတိယတော့မလွယ်ဘူးလို့ထင်တာပဲဟ
No, the man is there. ဖြစ်တာ
तावरी ना ना दे होला अते अटाई जी का लीजा जी द्वारा हो गया अरे लीजा जी द्वारा मन निनेता का केलो निनेता जी ने ये सुरा दिया होला เดนนี่เนี่ยซုံးนี่ลีนี่งานนี่ช่องนี่คนนี่ชื่อนี่เจอเนี่ยนี่ลงนี่งาช่องคนชื่อเจอเนี่ยหมูฮู้เออนี่ก็เลยนี่บ้านนี่เนี่ยเลยไปซะซะไปเด้ตะดุมารีมางาหยาสุยเองทาวะดินดาจ้ะแล้วจะท่อพ่อนะซะใกล้จะโกละนะจ้ะเอ๊ะนะซะสรุปนี่นะซะดิหอกละละนะซะละนะซะสรุป ตั้งหมดนี่เนาะตะตุมารีตะละก็โอ้ตาวรินาตะละก็ตะตุมารีตะละก็ฉีดาเด้ผู้เฮียเนาะตะตุมารีนี่เนาะตะละบ่เนี่ยตาวรินานักบีนี่เนี่ยตะละเว้ยฉีดีบาเด้โอ้เอ้อล่ะเนาะดีกว่าฉีดตัวละก็เด้ดีกว่าจะเจอตัวละอยู่พุ่นเนาะดีกว่าเอ้อกูรู้ ရီရောအဲ့တော့ဒီလိုမှတ်တာပဲရီရောအမှားတော့နော်နာအည်အတွင်းနဲ့ဆိုနှစ်ဆလူအည်အတွင်းနဲ့ဆို၄ဆတူရမှတ်တာနော်ဒါဝိနနာနတ်တွေအဲ့တဲ့အတိုင်းရှိသည်နာအည်အတွင်းနဲ့နှစ်ဆဆိုတော့ဒီမှာတတိယမာရီမှာကဘာရာဆိုတော့တာဝိနနာကြတော့ဘယ်တော့တော့ထော်ဟုတ်လားလူအည်အတွင်းနဲ့ကြတော့၄ဆဆိုတော့လူအည်အတွင်းကလူအည်အတွင်းတွေသွားရတယ် ตุ้มมาได้นัดเสร็จหาลูกอีกตัวนึงก็บลาดุปูตั้งหมดล่ะเอ๊ะแกตาวรินานัดเนี่ยเสร็จแล้วจ้ะเนาะ46บลาดุปูตั้งหมด46ดอกปูเลนี่36ดอกเบโกลี36ดอกบลาดุ3กระดิ6ตั้งหมดล่ะเอ๊ะดีกระนั้นนี่ชอบมั่นเนี่ยล่ะกระโดดตัวอเหมียวกระนั้นเสร็จแต่ยี้ได้แล้วอเหมียวนั้นไม่ได้ได้แล้วกระโดดมาอย่าไปอู้เนาะ အရှင်ကိုအောင်ပြောရတာပဲအရှင်ကိုအောင်ပြောတဲ့ပုံသားပဲရှိမှန်းသားမှတ်မှုမဟုတ်ဘူးနားလည်းမှတ်မှုတပည့်တော်ယူဆကြောက်တာနော်အဲ့တော့တာဝရိန္ဒနတ်တို့ရဲ့သက်တမ်းဒီလူအည်တွေအပြင်ဒုံဂရီ6တန်းသူတို့တာဝရိန္ဒနတ်တို့ရဲ့အည်တွေအပြင်ဘယ်လောက်လဲနေပေါင်း1000ဟုတ်ကလားတာဝရိန္ဒနတ်တို့ရဲ့အည်တွေအပြင်နေပေါင်း1000 เนี่ยท้าวเดท้าวพุทธโธโหล่ะตะตุมารินาธุอีตัวเนี่ยเป็น2000เนี่ยท้าวตรุตาวรินานาธิเนี่ยนับนับอีอนิเนี่ยสิบลาโด1000หอกล่ะเนี่ยเอ้อปัจจัยก็ไม่รู้ก็ผิดตัวละเนี่ย3မျိုးผิดมั้ยล่ะเนี่ยเอ๊ะหอกล่ะเอ๊ะตะตุมารินาธุอ่ะปัจจัยน2မျိုးแท้เนาะ သူတို့နာရည်တဲ့သတိမာရည်နာရည်တဲ့နှစ်ပေါင်းလောက်တော့5000လူရည်တဲ့နှစ်ပေါင်းလောက်တော့နှစ်ပေါင်း9000ဟောတာဝရိသာကြတော့မဇ္ဇာ3မျိုးဖြစ်သွားတာဗျာသာဝရိသာနတ်တို့ရဲ့သက်တမ်းကြီးသူတို့သာဝရိသာနတ်တို့ရဲ့ရည်တရားဖြင့်နှစ်ပေါင်း1000သတိမာရည်နတ်တို့ရဲ့ရည်တရားဖြင့်နှစ်ပေါင်း1000လူတို့ရည်တရားဖြင့်ဒုံဂရီ6000လာခဲ့ ตะตุมารีตาวะตินาญามายามาจาละกระโดดมาเนี่ย4ขุจิตาโรมาเนี่ยยามานัตตุยเจตังนี่ตรุเยอะยิตยาภิเนี่ย2000หอล่ะตาวรินานัตตุยเจตยาภิ4ดอกตะตุมารีนัตตุยเจตยาภิ10ดอกตรุเยเจตยาภิดงกระดิ6ตั้งโหลนี้เนี่ยก็ดอกแล้วโด เดียร์ลีเซ่ลีกรีตาโร่เอ๊ะ40กว่าล่ะเอ๊ะหอกล่ะเดียร์ลีเซ่เดียร์เอ้าบ่าว40กรีลีเซ่ลีเซ่จาเว้ยโหล่ะตะวาดินายามาปิติตานัตถุยะตะตันดิตรุเยตยาภิเนี่ยบ่าว4ดอก ဥရောမှာရမနာတို့ရေတရားဖြင့်6000ပိဋိဒါနတို့ရေတရားဖြင့်3600တတုမာရီနတို့ရေတရားဖြင့်3200လူတို့ရေတရားဖြင့်တော်တော်တို့က34ကလေး4000ကို46ဟုတ်လား
little bit easier. Mother couldn't agree, Rado, shout down. Hogala, mother, shout down. Didida, Yamadi, Yamadi, Dida. Name another, Nadi, the Dandi, Duru Yedia, the Rado, sit down. Sit down. Hola, eh. Didida, Nadi, Yedia, eh? Eh? Don't. Don't tell them all, good. In this one, a good one. They don't like a good one. เอาจ้าจ้ายามานัตติยะเตยะเยสุนันโนนะโพธะนะจ้าตาวะติณัตติยะเตยะเยชาวตังนีนาตะตุมาริณัตติยะเตยะเยเอ๊ะตะเตยตะตองติถาโหล่ะดูนี่ยะเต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 ย
到底。好啦，中间桥路好啦，哎啦，哪个桥路哪个中间桥路哎啦，我晓得去哪里家里，古罗路古罗路啊古罗路别家了，喏。နော်ဗရာနေမိသားဝသားဦးဒီနတ်တို့ရဲ့တက်တက်ကြတော့ဘယ်လောက်လဲဗျာ3600ဒီဒီသာနာတဲ့ရေတရားဖြင့်6400ယာမနာတဲ့ရေတရားဖြင့်3800ဟုတ်လားအဲဒါတည်းလည်းကိုယ်ရေတဲ့နည်းရောက်သွားအောင်ပဲကိုယ်တော်ဟုတ်လားအဲဒါလူတို့ရေတရားဖြင့်လည်းပဲအဲ့ဒီရတဲ့ကဏ္ဍကိုကိုယ်တော်ဟုတ်လားနည်းရောက်ပြီတော့ဟုတ်လားဤတယ်တော့ဗျာဟုတ်ကဲ့လားဟောဥဒ္ဒါတာကနောင်းရည်သာဗျာတပည့်ပြောလို့မရဘူးဟုတ်လားတပည့်ကနောင်းတော့တယ်လို့သက်သက်ပါတယ်ဒါဆက်ခဲ့တာကိုတပည့်ရောနော်ကျောင်းသားတွေလည်းဆိုတော့ဘောင်းနှုတ်ညောက်စားဒီကနောင်းတော့သက်သက်လက်လက်ထပ်လုတ်တတ်ပါတယ်ပြီးတော့ပုဂ္ဂာရီပါတယ်လည်းပဲထဲသောက်တော့ကနောင်းဆိုတာဥဒ္ဒါကနောင်းတော့ဉာဏ်ကောင်းတဲ့ပုဂ္ဂိုလ်ကကနောင်းဆိုတာပဲဒါကဘာလဲကျုပ်ကလည်းတို့ပြောနော်ဒီဒီကောကဲဒါကာမကာမ7ဘုံရဲ့စတန်ပြီးပါပြီဗျာဟောယူပဘုံအယူပဘုံကြီးရဲ့ပဋိသန္ဓေစိတ်ဘုံစိတ်ဒုတိစိတ်တွေကပြီးခဲ့ပြီကိုလားဥပ္ပယဟဲ့ပြီးခဲ့ပြီကိုတော့ကဲယူပဘုံယူယူပဗိမာရီရဲ့စတန်ဒါတော့မှာတိတုဗျမပါတိတ္တသာနာဒီဝါနံကပ္ပတာတတိယဘာကိုအာယုကမနာဟုတ်ကလားဗျာကဲနဲ့ရက်ပါလေကြာတော့ဗျာဟုတ်တေသောရာပရိဒဏိနေသောဘောဂောတောတေသူယူကပိဒံနေရေသောပုဂ္ဂိုလ်တို့ဝေထားတော်တော်ရတယ်ကောဘုရားသာသောပါသိတယ်ဟုတ်နေရောဘာပရိသနေနေတော်ကိုယ်တော်ဖြင့်ဇမပါတိသစ္စာနဲ့ဇမပါတိသစ္စာဘုံမှာဖြစ်ကုန်သောဒေဝနာဇမတို့၏ကာယကမနာသာတန်ရှိသည်ကပ္ပသာသင်ရှာကြ၏တတိယဘာကိုသုံးဖို့တဖို့သည်ဘုကုတဖို့သည်သောသောတာပန်ရှင်ဖြစ်ရသည်တတိယဘာဂောတတိယသုံးညောသောဘာဂောအဖို့ကြီးရောသုံးညောသောအဖို့ကြီးဆိုတာသုံးဘုံကိုသဘောပြောတာတတိယသုံးဘုံကိုသဘောလို့ဦးနေရအရှင်ဖြစ်ရကြရဲ့သုံးဘုံကိုသဘောလို့ရနော်ရာဇကြီးကအကြောင်းလေးနေတော့ပြောရအောင်လို့တော့နော်ဒီလိုပြောမှဖြစ်မယ်ဒါကကဲ
ကရာလေးတော့ဟိုကရာနေမိတာဟိုကရာကရာနေမိတာဟိုသာဝတိနဲ့ဖြစ်ကြဟိုသာကရာနေမိတာဟိုသာဝတိကိုနဲ့ဖြစ်ကြတဲ့နတ်တွေရဲ့တက်တန်းကိုဒီမှာကရာလေးနဲ့ရေးထားတဲ့ပုံလားဗျာအေးအဲ့ဒါအဲ့ဒီကရာဒီနေ့ဖြေခဲကြည့်ကြဗျာမိတော့မိသွားတော့ဟဲ့ဆက်သလားဟဲ့ဘာဘူးကိုတော့ဘာနဝတ္တတင်စီကဝိဇဝတ္တနာကိုတိယောတထ ဝိဒ္ဒသတ္တသာဇာနိတတ္တိသဝဇ္ဇဝိဒိအဲ့ဒါသဘာဝတဲ့ကလူပါတာတို့ပါရတာတော့အတံပြတ်ခေါ်တယ်ယတိသဘာဝတဲ့ကလူပဲအဲ့ဒါယတိဂိဉ္စိတိုက်ပြီးတော့ဖိုင်ရင်တော့အလက်ထင်ရတယ်နဝတ္တတင်ဧကဝိဒ္ဒဝိဒ္ဒနံကိုတိယောတ္တသာနဝတ္တတင်ဧကနဝတ္တတံသဧကသေယသဧကဝတ္တရေဒီကဝိဇဝတ္တနံကိုတိယောတ္တသာဝတ္တနံကနောဝိဝတ္တရောဟောရောဟိဝတ္တသတ္တသာသာနိတတ္တိသဝဇဝတ္တိတုမိဒီကောနောကေသဘာသာအတင်းစီရဂဟိကိုပြောအောင်ဆိုတော့နောသဘာသာအတင်းစီရဂဟိ ကျေအတင်းစီရကဆိုတာမဟာကရဲ့၄ဘုံတဘုံကိုခေါ်တာတဲ့နော်မဟာကရဲ့၄ဘုံတဘုံကဘာလို့ညာနော်မဟာကရဲ့၄ဘုံတဘုံကိုဘာလို့အတင်းစီရကဟုတ်လားအဲ့တော့ဒီလိုတော့မဟာကရဲ့၄ဘုံတဘုံကိုအတင်းစီရကခေါ်တယ်ဆိုတော့ဦးဇင်းတို့ကမဟာကဆိုတာဘယ်လောက်ခေါ်တာလို့ဆိုတော့ဘယ်လိုဖြေလို့ ဒီနေ့အဲ့ဒါစဉ်းစားနေတယ်တင်းတယ်လူရင်တော့သိကိုဖြစ်ဖြစ်နဲ့ဦးလို့ဖြေနေရမှာမဖြေနိုင်ဘူးငယ်အတင်ချက်ကလေးကအတင်ချက်ကဆိုတာမာကရဲ့၄ဘုံတဘုံကိုအတင်ချက်ကခေါ်တာဆိုတော့မာကဆိုတာဘယ်လောက်ကိုခေါ်တာတုံးလို့မေးရင်ဘယ်လိုတော့အတင်ချက်က၄ဘုံအေးအတင်ချက်က၄ကကိုပေါ့ခေါ်ရအတင်ချက်က၄ကကို ဘာကဘောဗျဟုတ်လားမာကကိုလေးဘုံပုံရင်တဘုံတဘုံကဘာဖြစ်သွားတာတို့အရင်ကြီးကကဟုတ်လားဟုတ်ကလားဘေးဘုံလုံးကြတော့ဘာကတို့ဘာကဘောဗျဟာတဲ့နော်အဲ့ဒါအဲ့ဒါလို့မှတ်ပြီးတော့နော်နောက်တစ်ခါကျဒါဘယ်နှမဟုတ်နေ့ပိုင်းစားနေတာမျိုးရည်လို့မရဘူးဗျာနော် ဒီလိုမရဘူး။အဲနားလေးကတော့တူတယ်။တူတယ်။တူတယ်။တူတယ်ခက်ဆုံးလို့ဒီလိုရည်ရည်ကြည့်တယ်။ ဒီလိုကြည့်တယ်ဘုရားမေးရတာကတော့နော်ဘုရားဘုရားနာ
ကျေးဇူးအရကျေးဇူးအရကျေးဇူးအရဟုတ်အဲလောက်ပဲမှောက်ပြန်လည်းလည်းတော့ပြောက်ပြီနော်ဗျာဒီတော့အဲဒီမှာပါရိသေသာဘုံသာဇမာရိရဲ့သက်တမ်းဒီပါလေအပင်ချာကဲသုံးဖို့တစ်ခုအပင်ချာကဲသုံးဖို့တစ်ခုနဲ့သုံးဖို့တစ်ခုဒူဒူပဲတော့ဗျာသုံးပိုင်းတစ်ပိုင်းဟုတ်လား ဒီမှာဘုရားဒါကဘုရားဇမာရရဲ့တန်းကတော့တော့အတင်ချာကတကအချာကတကဒါဒီတော့မှတ်သားဗျာနော်ဒီနာရီမှတ်ရတာမလိမ့်ဘူးတတိယကိုယ်လည်းမှတ်ခဲ့ရတာနော်ပါဠိကိုနော်ဒီမှာကပ္ပသဗာဒုကပ္ပသပါဠိကျင်ကပ္ပကပ္ပဆိုလိမ့်ပုတ်ကပ္ပရင်ဒီလိုမျိုးနဲ့အဲ့အတွက်တော့ ဒီကိုကဘောဟုတ်ကလားတမန်ပါဟုတ်ကဲ့ပရိသဘာနာဒွေကပ္ပဏီအဲဒွေကပ္ပဏီဟောအဲ့ဒီကကပ္ပဏီဆိုတာကပ္ပလိန်ဘုတ်ပဲဒီမှာရုပ်ပတ်သက်ပြီးတော့နှိပ်ပြီးတာကဲအဲ့ဒီကပ္ပကဘယ်လိုနဲ့ဆက်တူဒါဒီတော့မေ့သွားတာနော် ကြည့်ပါနေတရာကြည့်ပြီးတာပဲမာကနာကတုတ်ဒီဟဲ့မာကနာကတုတ်ဒီဟဲ့မာကလို့နဲ့တွေ့တာတွေ့ရရှိရရှိတာမင်းနကဆိုတာကတွေ့ရောက်ဖြစ်ပြရဥစ္စာကြီးကျွန်တော်တို့နားလည်မှာပို့ပါဒါဒီတက်ပြီးတာဟုတ်တယ်မို့လားအဲ့ဒီကြတော့ကပ္ပကဘယ်လိုနဲ့ဆက်သွားပြီလို့မာကသောသောအီကိုကဘောရောကပ္ပကအတ္တိယကတွေ့တာဒါကြ ဒီရောလည်းမှတ်ရတာကိုရောတို့မှမဟုတ်ဘူးဒီရောလည်းမှတ်ရတာအဲ့ဒါတော့မှတ်မိတယ်တပည့်တော်နော်ဒါကြောင့်တခါတခါလိန်ပုံချင်းတူနေတယ်လို့ဟိုဟာမတူဘူးဆိုတော့အနောက်ကတူဘူးနော်မြန်မာပြန်မတူဘူးမမာရုပ်ပေါ့ကိုရောဥမာသောတိကဆိုတာဒီကြောင့်ဒီရောရှိရဘူးတန်ဖန်းတဲ့လူကြီးဦးလာတဲ့ကိုယ်ဒီသောတိကနော်အဲ့လဲသောတိကကိုတဲဦးကြောင့်တိုင်းပြီးတော့ဆရာတဲ့သောတိကအဲ့ဒါကြီးရနေ ရနာပြီးတော့ဆရာတို့ဇောတိကပဲဇောတိကဆိုတော့ဒီမလားကိုရောတအူးကြောင့်ဇောတိကလည်းဒီဇောတိကအတူပါမှာပဲတူလိမ့်မယ်နော်ဟုတ်ကဲ့ဒီဇာတ်တုတ်တရားကြီးခဲ့ရတယ်ကျွန်တော်သူ့တွေပါလေရတာဟုတ်လားဆန္ဒကြီးဇောတိကလည်းဒီလိုလိုပဲငါးသာလောက်ဉာဏ်ကောင်းတယ်နော်ဒါရောက်တာအရင်ကပြောင်းပြောတာလို့နော်ဣဇာနာသာရကဣဇာနာသာရဆိုတော့ဂါထာ၆ ထောက်ခဲ့လို့ကြည့်တယ်တည့်တဲ့ရောက်တည့်တဲ့ကြည့်တာတပည့်တော်ကဥပြည့်နေမှုတစ်နေ့တည်းကဒါပဲကျန်နေတာနော်ဒါကြောင့်ဒီလိုလိုကငါးသာငါးသာတပူတဲ့ပုံကြီးအဲဒါသူကသူရဲ့လို့ဝိဓုကရဲ့ဒီလိုလိုကျန်တာအကြည့်ကြောင့်ဒီမှာလဲနော်အေကောကဘောရုံကကပ္ပနဲ့ဝိင္ကပ္ပဏီရဲ့ကစပ္ပလေးပုံချင်းကဒူးဒူးပဲပါဠိလိုပတ်တယ်အဲဒါလို့မြန်မာပြန်နိုင်ကြတာ ဒီကောကဘောရုံကကပ္ပကအသိရကဒီကပ္ပဏီမှာဒီပါလေကပ္ပကဟောမာကလို့မှတ်တာနော်အဲ့တော့ဦးဇင်းတို့မနေ့ကကိုးနိုင်ကသရာလက်တက်နေတာကိုကဲကပ္ပဆိုတဲ့ပုဂ္ဂိုလ်ကဒီကောကဘောကြီးရဲ့ဗာလိတို့ဘုံလိဘောဒွေကပ္ပဏီကြီးရဲ့ဗာလိတို့နမောလေဘုံလေညသရာတွေပါလေရောက်ဟောဒီအရှိကသာရလို့ရင်သူကဒါသက်သာရာသင်္ကန်းကာယဆိုတာမေးတာ ဒီငယ်ငယ်ရနေတော့ကိုတို့တို့ဒီအမှန်လေးတရားတို့အလိုလိုရောက်နေတယ်အမြဲတမ်းရောက်နေတယ်ဒီဘာမှအရေးကြီးတယ်အထက်ရောက်သွားတော့ဒီအမှတ်ကအမြဲတမ်းရောက်နေတော့ဒါကဒါနဲ့လေကြနော်ဟုတ်ပါဘူးဟုတ်ပြီနော်တပည့်တော်တို့ပရိဒါဘာဘုံသားဇမာရိရဲ့သက်တမ်းကမာကတကနောက်ကမခက်တော့ဘူးလေဗျာအာမနာဘာဘုံသားဇမာရိရဲ့သက်တမ်းကမာကတိကနော်
အဘဒရာဂုဏဗုမာရိယသတ္တံကမာဂ၈၀ဟေပရိဒါသုဘဗုဏဗုမာရိယသတ္တံကမာဂ၈၀ဟုတ်လားသေချောင်းသေချောင်းလေးသုံးချက်ဒီသုဘဂိနာဗုဏဗုမာရိယသတ္တံကမာဂ၆၀ဟေ မာဂ၆၀ဒီကဘာဂ၆၀ဒီကနော်ဝိရဘုဂုဏဗုမာရိယသတ္တံကမာဂ၅၀ဘာဂ၅၀ဖြစ်သွားပြီသူနိတူသွားပဲအတိအနာဘုဂုဏဗုမာရိယသတ္တံလည်းမာဂ၅၀ဘာဂ၅၀အတိသဘုံရောက်သွားပြီဆိုရင်မာဂ၅၀အတိဒီဒီခါနဲ့နော်သိစေတသိစေကြောင့်ဖြစ်တယ်ဒီသုံးမျိုးဖြစ်ကုန်မှာဖြစ် သိကြရသွားတယ်သိသိလည်းသိရသွားတယ်ရုပ်သိကြောင်ရတဲ့သိရသွားတယ်သိရသွားတယ်ဖြစ်ကုန်လို့ဖြစ်တယ်ကမ္မဇာယုပဲဖြစ်ဖြစ်ကမ္မဇာယုတို့ဥဒ္ဒယုတို့အာရဇယုတို့အာရဇယုလည်းမဖြစ်ဘူးလीကမ္မဇာယုလည်းဥဒ္ဒယုဒီနှမျိုးပဲဖြစ်နော်နောက်တစ်ခါအာဟုယဘုံနာဇုမာရိယသတ္တံကမာဂ၆၀ဟုတ်ရအတ္တပါဘုံနာဇုမာရိယသတ္တံကမာဂ၈၀ ဟုတ်ရအတ္တပါသုရသဘုံနာဇုမာရိယသတ္တံကမာဂ၈၀ဟုတ်ရအာဂနိတဘုံနာဇုမာရိယသတ္တံကမာဂ၆၀၆၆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 
ဒီဝါဒညာနာညာနာဘုနာဒီဝါရိယတတံဟာမာဂ၆ပါးပါးပါးဒီဝါဒညာနာညာနာဘုနာဒီဝါရိယတတံဟာမာဂ၈တောင်း၄ဟာမာဂဘုံကိုရှိတော်ပြီဟောရအဲ့ဒီဘုရားကနော်အဲ့ဒါဒီတော့ကအဲဘုရားပြောရမလားဟုတ်လား ဒီတောင်းလေးတော့ဟောနောက်အဲ့ဒီကနောက်ကတိတန်ဒီဘုံင်းသာတရားသောနာမနသာဧကမြဝတိဝေကဝိသင်စီကဇာတိယမူလာရတမဟာအေးပတိတန်ဒီဘုံင်းသာတရားသောနာမနသာဧကမြဝတိဝေကတိယကတိယပူဇာတော်ခါအေးနော်ခါအေးဒီကခါအေးဆိုတော့တရား ဒီကဇာတိယံပြောလားဟုတ်ကဲ့လားဟမ်ဒီဝီကဆိုတော့လေဒီကခါရေဆိုတော့လေဘယ်လိုဒီကဒီကဝီကဟုတ်ကဲ့လားဒီတရားဘုရားဒီတရားဘုရားသာသနာမန္တန်ဒီကမေဝ တတိဝေကပါလေတတိမဟုတ်တတိဝေတတိဝေဟုတ်လားတတိဝေကတိကခါဤဝေကတတိဟုတ်ဝေကဝေတခါဒီဝဒီကသာတိယဟုတ်ကြလားရအနေနဲ့ဆက်ပြရဖတ်ပါရအနေနဲ့ ဒီကသာတိယံသုတ္တောဘဝနာပရိဒန္တိပရိဒန္တိသတိလဘောသဝေကေသာသဝေသတိလဘောတထာထုမတဝါသဝနာမန္တံသုတိသတိလဘောဧကမေဝါဓမ္မေရာနိမောတထာထုအတုဧကဝိသတိဧဝါသာ เอกาวิตติยาเอวาสาวิตติติปันลากว่าไม่ต้องรู้ไม่ป่าวเลยไม่อะไรจะแก้ไม่รู้มาวิตติติเนี่ยเสียชื่อตัวเอกาวิเจตะโหติป่ะโหป่ะเอกาวิตติยาเอวาสาวิตติติปันลากว่าไม่ต้องรู้ไม่ป่าวเลยเอ๊ะแค่ที่ที่เนี่ยก็รู้เนี่ยแค่ที่
ိတ်ကိုဝင်နေကြပါဘူးနော်ဒီသာဟုတော့ယူသွားဝင်ကြတယ်နေပြရတာကျတော့ဦးနော်ဟာကျတော့ကြည့်ပါဗျာဒီရကြည့်ပါရတာဦးနေတာဗျာဒီလိုမျိုးကတော့မရဘူးတော့တော့မကြောက်ဘူးဟုတ်ဧကဝိတယံဧဝါသာကဝိတယံတော့ဝီမုံတော့ဒီကဲဝီလို့သံဃာပါနေအဲဒီသံဃာကိုကျက်အောင်ပါဟုတ်ဧကဝိတယံဧဝါသာတူတော်အယုံရှိသေးတာလေတော့ဟောဒီပြေဝါသာကြည့်မှမတ်တယ်ဘုရားတို့ကိုရတယ်ဆိုလို့ဣဒံဣတိကာဧတာဣဝိမရတတေကာနာပရိဒံဣသရောကံပရိဒံဣသရောကတိအခုသောဘဝ၌ဘဝတခု၌အခုသောဘဝ၌ဘဝတခု၌ပိဒံဣသေတိလောကဝိသေတိလောကသုမတဘာသရာကာရာတိအောင်ထေကာရာဣတိသေတိလောကအဲဒါအေကမေဝဗာတဲ့တော့တနူလေးသားလည်း၎င်းလည်းပဲတဲ့ဒီတော့ဒီသာဘွားတို့ခုမှပရိသနေစေရဘုံစေရသုတိစေရဗာတော့ဒီမျိုးလေးပဲတဲ့ပရိသနေစေဆိုတာလည်းဒီစိတ်ပဲဘုံစေဆိုတာလည်းဒီစိတ်ပဲသုတိစေဆိုတာလည်းဒီစိတ်ဒီစိတ်ပဲဘာသူရောကိစ္စသူတယ်ဘာသူရောကိစ္စအေးပရိသနေပရိသန်နေစိတ်အနေနဲ့ဖြစ်တဲ့ကဘာကိစ္စတတ်ဖြစ်တာလဲဘာအလုပ်လုပ်ဖြစ်တာတော့ပရိသန်နေစိတ်တတ်ဖြစ်တာပရိသန်နေအလုပ်လုပ်ဖြစ်တာဘုံကိဘုံအနေနဲ့ဖြစ်တဲ့အခါကျတော့ဘုံကိစ္စတတ်ဖြစ်တာဘုံအလုပ်ကိုလုပ်ပြီးတော့ဖြစ်တာသုတိအနေနဲ့ဖြစ်တဲ့ကသုတိကိစ္စတတ်ဖြစ်တာသုတိတကိစ္စတတ်ဖြစ်တာသုတိအလုပ်လုပ်တာအဲ့ဒါကြောင့်အဲ့ဒါကြောင့်ရိပ်သွားတာဒီဘဝကရိပ်သွားဒီစိတ်ကလေးမဖြစ်ဒီဘဝရိပ်ကုန်ပြီနော်သူကရွေးတဲ့အလိုလုပ်သွားတာဒီတက်ကလေးလည်းဒီကရဲချုပ်သွားရောဟောဒီဘဝဟုတ်တော့ရွေးသွားဟိုဘက်ကရောက်သွားရွေးသွားဒီတက်ကလေးကရွေးတဲ့အလိုလုပ်ကြတော့နော်တော့ဒီရွေးလျောဤတဲ့ဟောရွေးသွားတာနော်လျောတာတော့မဟုတ်ဘူးနော်ရွေးသွားတာလည်းကိုကိုပြီးကြရတာဟောဒီဘဝထဲမှာပြည်တန်နေစိတ်ရွေးစိတ်သူကြည့်စိတ်ဒီစိတ်သုံးခုဟာအလုတ်ကိစ္စပဲကြွေးပြချမ်းသာရတယ်။ညမျိုးရဲ့။ဒါဖြင့်အာယုံကကြွေးပြသလားဆိုတော့အာယုံဒီတော့အာယုံရှိသည်လေ။ဒီတော့အာယုံရှိသည်လေ။ဒါလေ၎င်းတို့ပါဘူးလား။အာယုံကြတော့ဗာဖြစ်တော့အပွင့်ပြ။ဟဲ့။ဒီလိုပဲတဲ့။ဒီတော့အာယုံရှိတယ်ဆိုတော့အာယုံဗာဖြစ်တော့ဒီလိုပဲ။အာယုံဒီလိုပဲပြီးသားတဲ့စိတ်ရဲ့အာယုံနဲ့ဘုံစိတ်ရဲ့အာယုံသူတ္တစိတ်ရဲ့အာယုံဗာဖြစ်တော့ဒီလိုပဲ။ဒီလိုပဲ။ကိုယ်ကြပါဆိုကိုရိုးတို့တပည့်တော်တို့ကမိမိတဲ့ပိဿနေဒီနေခဲ့တာမဟုတ်ပဲသောမနသာသာဝေဉာဏသမ ्यु အသိခာရိကစိတ်နဲ့ပိဿနေဒီနေခဲ့တယ်ပဲသူကြဆိုအဲပိဿနေဒီနေစဉ်ကာလကအမေရဲ့ဝန်ကြီးတွေပါတော့လဲအောင်ကြည့်မိကြတယ်အောင်ကြည့်မြဟောပိဿနေဒီနေစဉ်ကအမေရဲ့ဝန်ကြီးကိုအောင်ကြည့်ရင်ကိုရိုးတို့တပည့်တော်တို့ဤနေကြရဲ့ရှုနဲ့အိပ်ပြောလို့ဟုတ်လားဘုံစိတ်တွေဖြစ်တဲ့အခါအဲ့ဒီဘုံစိတ်တွေကအမေရဲ့ဝိဉာဉ်ကိုပဲအောင်ကြည့်နေတာနော်သိလို့သုတိစိတ်ဖြစ်တော့လေအမေဝိဉာဉ်ကိုအောင်ကြည့်ပြီးတော့သိတာပဲညနော်ဒီလိုမျိုးပဲနဲ့ဘုရားကိုတရားကိုတရားကိုတခုခုကိုအာယုံယူပြီးဒီကရဟုတ်လားပိဒါတိစိတ်ဖြစ်ခဲ့တဲ့ဆိုရင်ဘုံကြတော့လေအဲ့ဒီပဲအောင်ကြည့်နေတာသုတိကြတော့လေပဲအဲ့ဒါပဲအောင်ကြည့်တာဒီလိုသလိုတယ်နော်အဲအလုတ်ကိစ္စတော့ကြွေးပြချမ်းသာတယ်အာယုံနဲ့စိတ်နေတာတူတူပဲဘွားတခုမှာဘွားတခုမှာပိဿနေစိတ်ဝင်စိတ်သုတိစိတ်ဒီဆုံးဦးဒီအာယုံတည်သလိုအာယုံတူသလိုစိတ်လည်းတူတူပဲလို့မှပြီးရောရအဲ့ဒါပိဿနေစိတ်တို့ကကဲဆိုတော့တို့အာယုဘကုန်ကဒီရောကနည်းနည်းပြောမယ်လို့ဒီရက်လည်းနည်းနည်းတော့ပြောခဲ့တယ်နော်ဒီအရင်ရှိကကိစ္စဟုတ်ပြောနေတာသိသိမှုကောင်းမှုဆိုတော့ကိုတော်တို့ပြည့်မှုတပြီးတော့ပြည့်အဲဒါဒီမလိုက်လဲတွဲသွားမှလည်းသူ့လိုတို့တာနဲ့တို့တာမှကိုတော်ကလည်းနော်ကဲအရုပဘုံမှာပြောမယ်အရုပဘုံမှာကဲနေဝဇိညာသာဇိညာရဏဘုံဆိုတာသဘာဝ၈၄တော့အသက်ရှိတယ်ကိုတော့
တွေ့ရခဲ့တဲ့
ရသင်ဒီဧကကြီးမဲ့ပုဂ္ဂိုလ်နော်ပုဂ္ဂိုလ်ရဲ့အလောဇရာလေးနဲ့ငါပြည့်ရတော့ဝိဇာလုံးကကြီးတာဟိုရာပါလို့ဒီလိုပုဂ္ဂိုလ်လေးနဲ့တွေ့ရလို့ဆိုလို့ငါကတကယ်ဘုရားပြည့်တော့ရှိတော်မှာဘို့ဟူကသေတော့ဒါဒီပုဂ္ဂိုလ်လေးဘုရားတကယ်ဘုရားရသင်ဒီဧကနော်ဧကရသင်ဒီအဖြစ်သူရောက်တဲ့အခါငါရှိတော်မှာမဟုတ်ဘူးငါသေမှာသိပြီးတော့မရောက်ဘူးဒေဝဒိညာနဲ့မာနိညာရဏကိုရောက်မှာငါမဖူးနိုင်တော့ဘူးကုဖို့မရတော့ဘူးအဲ့ကုဖို့မရတာကြောင့်ငါဝင်နေပြီးတော့ငူတာလို့ပြောတာနော်အဲ့ဒါဘုဇောကအာလာရယတိကြီးကအပြီးတော့ရောအာဂိညာရဏကိုပုရိကယတိကြီးရဲ့အခုအာလာဒီလယတိရဲ့ဒီယတိတပါးကဒီဝဒဉာဏ်ဉာဏ်နာပူရောက်သွားတာဥပ္ပယသဘာဝစိတ်ပေါင်းလေးတော့အာလာရရဲ့ဒီသဘာဝပေါင်းတော့ဒီကိရာနော်အဲ့ဒီအရိဘဘုံမှာရုပ်မှာလို့ဆိုရဲလေကြာလောကရှိတာလေကသစ္စာဗျာအချက်တရားဟုတ်လို့လည်းဘယ်လိုကြားလို့လဲဒီကြားရောနော်အဲ့ဒါအရိဘဘုံကဒီဆိုရဲရက်ပြစ်ပြပါတယ်ပါတယ်ဗျာအရိဘလေးဘုံကနော်ရည်ရည်ရှိပါရဲ့ပါလေဒီလောကမှာတော့ဘုရားပြည်ကြီးကဘုရားယန္တာတွေဘောပေါင်းနေဒီကောင်ရှိလို့ခုတွေ့ကိုမရတော့နော်အဲဒီမှာဆက်ပြီးဟောမယ်အခုဘာလာဒေဝိလာရည်ရည်ကြီးကဒီလောက်တော့ရေချိုးမိုးပြန်ဇာပင်ညရတဲ့ပုဂ္ဂိုလ်နော်အဲလောက်ဇာပင်ညရတဲ့ပုဂ္ဂိုလ်ကြီးဖြစ်စီကဘူးသူရထားတဲ့ဒေဝဉာဏ်သာဉာဏ်နဲ့ဆောင်တအားဆွဲမဲ့နေတာဟုတ်လားကိုရထားတာတွေကောင်းတော့တအားဆွဲမဲ့နေတာမစွန့်နိုင်ဘူးပေါ့ကိုရောမစွန့်နိုင်ဘူးပေါ့ကိုရောဟုတ်လားမစွန့်နိုင်ဘူးအဲဆွဲမဲ့နေတာအဲ့လိုဆွဲမဲ့နေတဲ့အဲ့ကြောင့်ဒေဝဉာဏ်ရတာဒါဉာဏ်နာကိုရောက်တာနော်စဉ်းစားကြမသိဘူးလို့ပြောရမှာပေါ့သောသောကကြွရတဲ့အာလာရယတိတို့ဥရကယတိတို့လေဒုနီးတကောဘောနော်ဒီလိုမစဲမဲ့ဖဲနဲ့ဟာတို့ဘုရားလောင်းနဲ့တော့တွေ့ရတာပဲတို့နော်အဲအာဃာတဉာဏဘုံမရှိပဲနဲ့ဉာဏဉာဏဉာဏဘုံမရှိပဲနဲ့ရုပ်ရှိတဲ့ယူဝဘုံတွေဟာဖြစ်ရင်တို့တရားနာကိုရလိမ့်မယ်ဆိုရယ်ဒီလိုအသေးအတော်အသိလဲဘဝနာတကြားကိုရထားတဲ့တရားကိုနစ်တဲ့လုံးလေနော်အဲ့ဒါဒီလိုနိဂန္တိခေါ်တယ်နော်အပ္ပနိဂန္တိတရားကိုနစ်တဲ့တရားနော်ဓမ္မနိဂန္တိခေါ်တယ်တရားနစ်တဲ့တရားအဲ့ဒီဓမ္မနိဂန္တိကိုမပယ်နိုင်တာလေတရားကြောင့်သူတို့ဟာသက္ကာရေဓမ္မဉာဏအာဂိဉာဏဘုံဓမ္မဉာဏဉာဏဘုံတို့ရောက်ပြီးပါတာနော်တပည့်တော်တို့ရသော်ပြားလေမကူရဘူးနောက်ဖို့မဲ့အရင်မြည်ရမြတ်စွာဘုရားလည်းသိရမှာမဟုတ်ဘူး။ဟုတ်လားဗျာမရုပ်ဘူးဘောကိုရအဲ့ဒီဘုံကြီးကတော့တရားရှိလို့သိပြီးတော့ဒါရေတရိဇာပိတ္တအတူကြီးတန်းတော့မဖြစ်ဘူး။ဒါပေမဲ့လို့ယာကတဘွားမှာကောင်းရတာဖြစ်ပြီးတော့နောက်ကြတော့ရေတရိဇာပိတ္တအတူကြီးမဖြစ်ဘူးလို့မပြောနိုင်ဘူးဗျာ။သိကြောက်တရားကောင်းနေတယ်နော်။ဒါကြောင့်တို့ရောတို့တရားရှိတိုင်းလဲဟုတ်လားမကောင်းဘူးအရိပါလေးဘုံလို့ပါဆိုအကောင်းဘုံအပြင်ရဇဘုံလည်းအကောင်းဘုံနော်ဒါလိုလိုပုပုစေတာဆဲမိဆဲရဆဲတာပြောလို့ရတာဒါပဲပုပုစေတာလို့ပြီးဆဲရဆဲတာနော်ဒါကတော့ဘုရားကတော့ဒီလိုတို့မာနိကတိတော်မကောင်းဘူးအဲ့ဒါဒီလိုတို့ပါတော့ကကတူမှာတုတ်သာဟုသာကညူမသုတ်ထဲမှာဘုံရောပမာလို့ပါရဲ့။အဲ့ဒါလေးဘုံရောပမာသုတ်ဆိုကြပါလား။အဲ့ဒါလေးနဲ့ဥမာကိုပြေးသွားတာပြေးပြီးဟောသွားတာနော်။ကဲပြီးပြီဆိုတော့ပြီးပြီဆိုတော့အဲ့ဒါအဲ့ဒီကြမှာအတိတ်ရှိရကြကိုမဟာကတိအကြောင်းကိုပြီးရောဒီကကြောင်းလို့ဆိုတော့နော်ပြီးတော့ဒီကပြီးတော့ဇွန်းချက်ကိုမှတ်ပါဒီနေ့ကတတိတော်ရရဟာဒီနေ့သာသာကြည့်တယ်ဆိုသာပြီးတော့ဒီနေ့ပါနော်ကဲဆိုကြလို့ဆိုနော်